ရလဲဟဲ့ဘာလဲမေ့နေလဲ မဝင်လာခဲ့ဝင်လာခဲ့ ဘာဖြစ်နေရတော့အမရဲ့ဖြစ်နေရလဲသူကအဲ့လိုကောင်းနေတဲ့အချိန်မှာ အမတောင်မအမတကယ်စိတ်ထဲရင်လည်းမကောင်းလို့ပါညီမလေး ဘာဖြစ်တာလဲမိသားစုကတခုဖြစ်လို့လား မပေါင်းညီမလေးရဲ့ကောင်းလေးလမ်းခွဲပါလို့ပါ ခေါင်းလေးနဲ့လမ်းခွဲတယ်အမရဲ့ဘလို့ဖြစ်တာလဲပြောပြနားလေတယ် အမမပြောလို့မရဘူးလားအမအချိန်မရှိလို့ပါညီမလေးရဲ့ ညီမမှာအချိန်ရှိတယ်အမပြောပြယောက်ျားတွေကလေအဲ့လိုပဲတစ္ဆာမရှိဘူးလိုရင်တစ်မျိုးမလိုရင်တစ်မျိုးလောက်တာလေအမရဲ့ပြောပြ ဒါမှထားလိုက်လို့မရဘူးလားမပြောတော့ဘူးလေ ပြောပြ မရှိလို့ပါအဖေလို့လား အမမပြောရင်အမရင်ထဲမှာပဲခံနေရတယ်အများကြီးဖြစ်နေမှာပေါ့အဲ့တော့ပြောပြရတဲ့ခါကျရင်ထဲပို့သွားမှာလေ မပေါ့ပါဘူးဒါပေမဲ့အမအဲ့လိုလေးပဲဖီးနေရတော့ကြိုက်လို့ပါ ဘယ်သူနဲ့ဖြစ်တာလဲဘယ်သူနဲ့ဖြစ်တာလဲပြောဘူးလေ ရှင် အမကောင်လေးကဘယ်သူလဲ အမကောင်လေအမကောင်လေမရှိလေအမ single ရှင်ဘာပြောလဲ single လေအမ easy မရှိဘူး အဲ့တော့အစောနိုင်ပြောတော့ပြတ်သွားတယ်ဆိုဘယ်သူနဲ့ပြတ်တာလဲ အဲ့ဒါကအမကြည့်နေ Thai PL ကားတွေကမင်းသားလေးနဲ့နှစ်ယောက်ကဖြတ်သွားတာ ဘာပြောလဲ ရှင် ဘီယာကားကြည့်နေလို့ဟာလား ဟုတ်ကဲ့ရှင်ဟုတ်အရင်တနာဖို့ကောင်းတယ်မင်းသားလေးနှစ်ယောက်လို့တန်းခွဲပါလေ ရုပ်ရှင်တွေကမင်းသားเจ้าမလို့အမကငိုနေတယ်ပေါ့လေတကောင်ကြီးမှာ ဟာ အမတော်တော်လေးကိုလူမှုရေးမရှိတာပဲအဲ့ဒါဆိုလို့ရှင်ဟာသူညာအဲ့ချိန်လေအမမသိဘူးလား အဲ့လိုတော့မပြောပါနဲ့ညီမလေး yeah အမ PL အကြီးစား fan မို့လို့ပါမင်းသားလေးလည်းအရင်ချောအခုထိုင်လာလဲ PL fan မင်းသား PL မင်းသားလေးနဲ့ like တွေ့ချင်လို့ပါဒါနဲ့ညီမလေးရောအဲ့လို PL ကားတွေမကြိုက်ဘူးလား ကြိုက်တယ် ရှာဘယ်လို အမနောက်တစ်ခါကြာရင်ကြီးတဲ့ခါကြာရင်ပြောင်းလေဘာကကြည့်ညာလဲစောနာ အော် idol ကကြည့်ချင်တော့လား ကြည့်စလို့ပေါ့ လာပြောင်းမယ်လားကဲမကြည့် ချောနေတော့ဒီတယောက်က လက်ခွဲပါပြီ